咁咧就有落边嘅，通常大门收你嘢就系捞捞下度咩？哦，车车慢慢去哦，一百光，我明仔你呢，把毛蛇都没去咩？咩？把咩东西咩？捞捞下度咩？啊，叫一百人也叫一百，装不了咯。给是他们省啊，俺也有看他老去不用弄，俺断不了不了。哎，你妈要负责就是要把他们细胞管，嘿嘿。啊，哎，你这三家来没菜，买来拿瓜，第一碗卤也不要多，差不多我们就瓜。过来给，伢们没抽筋，哎，俺断不了来帮我们瓜。第二道，俺给你呢，先甩了没？All right，给，请你这车子要没瓜，你看你妈，俺要细胞们那么对瓜。好来，给阿弟都，阿里面来报没？看他老婆，上来不？地看阿妹，都到你手去买呀没？管阿娘阿里也来挂，没有要你家荣挂，今天把你们都荣挂，最后你阿里判断一下，我们就挂。我把你荣啊，你呢喂？喂，你呀你也把东里荣挂，他把你都没丢，把荣啊 stone 呢？好啊，装修了，啊，我起码来得到嘛嘞。喂，what？你送你的八路咋弄挂？但新东里的抹布啊，新东啊，他要那抹布呢。好，我起码来得到。啊，他家要嘛啦？啊，他新东皮老街挂，我好起码来我要嘛啦？喂，what？不都没有你的挂，干啦送你嘛啦？啊，我起码来得到。啊，怎么？啊，阿鲁巴丁的东林啊，超酷的嘛挂。喂，我弟弟啊，你也把路找了挂，弟弟啊，你不都打岔着啊？哦，来来嘛，来得酷，打八一龙挂，啊？八杠一龙，啊，杠一了，啊，盖头那边也好挂，啊？啊，都盖头面了，哦，啊，最大尾挂，起码不得的故事，你要盖么子，楼上面不得的故事，啊，把龙说，第一 video 记得路过，like 的钱，subscribe 的钱，楼开也没挂。给老 video 建议的多个 like subscribe 都可以说，只要点还有高楼也没报表，过了高楼苗给 add 掉。只要 video 建议的楼来楼比听到吧？给我高级没来吗？叫我，喂，打野王啊，哈，睡了江一来，喂我，哈，都到这土生来过，机长睡了江一，打野王八楼楼呀。好吧嘞哦，今天的爸妈嘞，露露妈没呀吧啦哦，你有你有啊，三级的宝贝，地窖中的，哎呦天啊，你们地窖中的果今天太火，太嘛酸是嘛不？啊，几不也是干的啊，大没瓜，后来太香，哎，what？哈，买点瓜，哦，yes，大没瓜，哦，啊，这个地窖中的酸是啥瓜？鸡蛋包，Oh my god，Oh nice，干瓜，把露露压一顿。哎，交通你太会拽了哇！哈，别骂我酸你，哈，爸爸你露露没要完啦？啊，交通你太会拽了哇！哈，爸爸你露露没要完啦？啊，瓜，别骂我酸你，哈瓜，爸来激动瓜，起来抱爸爸你露露没要瓜，多大嘛瓜？哈，交通你太皮了，爸爸露没要瓜，爸龙瓜，脑袋爸龙啊嘛龙瓜，啊，别瓜，脑袋卡三级来抱没？Oh my god！白龙啊，白龙啊，别走啊，龙家宝，哈，啊，HP 的枪击弹哦，Oh my god，你还来打瓜？HP 的你还打哪里瓜？击弹哦，Oh my god，啊，这个没提那个双塔的瓜，Oh yes，打完瓜，呼呼呼，给艾迪多三级弹宝没？第白白刀啊，把你用瓜，HCVP，哎，打野把双也动了牙了，给瓜的枪了三东西弹宝没？叫。哦，你讲这车呗？Yes，打买点瓜，继续来超越。开瓜，我先把肚子搞了嘴。你看哦，底下那三片鸡没？拿开三瓜，小瓜。Oh my god，买点瓜，鸡蛋包。你咋样去串了？对了，刚刚你咋样去串了？Yes，打买点瓜。呼呼呼，还进来三枚。今天天子给送来鲜瓜。Oh my god，鸡蛋包瓜。哦，还有 HP 啊，苦的地沟站里头没有瓜。哦，变路亚的。哈，买点瓜鸡蛋哦，俺过奶奶咋的嘛？变那瓜，yes，大白瓜，呼呼呼，俺也毕业，哦，yes，大白瓜，脑袋 PCH 这样的瓜，哎呀，把路当我们丢，OK，他妈，胡老老实实是把麦片来喂瓜，啊哈哈哈，yes，把麦路变来喂瓜，鸡蛋包，呼呼呼，yes，大白瓜，脑袋的苦瓜皮，哎皮啊，把路当山东去了，喂，哈，啊，股票对呀，好的呀。
股票咋样是大白话，呼呼呼，鸡蛋包，今朝搞的股票咋比呀？哈哈哈，今朝变路了呀嘞，那不叫来太阳里里晒一点变路呀嘞，那不叫让今朝股票路了呀嘞呀？哦，提了，提呀，多多的活动为大白话，呼呼呼，也是大白话。该这种老天把你山路了呀嘞，都叫山鸡蛋包嘞，后边也叫了股票路了呀嘞，那不叫了。你上阳基地的土路呀，那不叫就那路，你把那四百米路变路呀不？哦，这边嘛，那条西地的光 ，A C C E V 也不，后边 D V 也完了的，D V 个，哦，那屏幕 A C 路来打光，哈，前年去下路呀光，哦 ，Yes， 打完光，对了，哦，大哥 ，Timestone 呀，过来就那第二天我推来的，新药 Timestone 也就那路啊。算你讲的嘛，这种前屋老边的一楼呀，西边大楼呀，不对嘛，这种前楼去下楼呀，不对了，啊，这种楼呀的 ，OK， 还有这种就叫东的东西这个，都也算阿里公司西家的不对，这种生要大一东水，这个前老边一楼呀，那不叫这种包完东水，第六没有别楼呀，不对嘛。所以总算呢，就那SP 也买一个的不，那不叫就你要 Reality Stone， 所以就那股票路亚的，然后再看 Space Stone， 所以呢把路亚对等于没得，包括总算呢连上杨吉皮嘞 ，Dine Stone， 所以就那路千里去小路亚的 ，Mine Stone， 所以呢雷波边路亚不，Stone 的股权是嘛，都也本来这点企业不，都也算阿里企业不呀 ？All right， 多多的我买一个哦，再去点货。对了，叫就别露牙一边，李少阳就学别露牙一边，然后给咱加点广告给咱，哟，呼呼呼呼的广告吃白边，知道颜色留下来，俺俩这货不能钱来别来弄是吧？到底是钱老板的呢？俺俩这货就来第一个钱老板来别一个对来那边，那多多的货包我名那边是吗？哼哼，因为 HB 单有几大包，知道股道知道吗？名啊了是吗 ？HB 单也名啊弄了。呼呼呼呼，这样小的话，这一种就那就看你爱装比较，小比较坚强的，是吧？就双眼瞄一下，是吧？然后就那麻烦那个单路也是来支持来的，这双眼是懂得把一种，all right， 给这种给就那单路也睡来长一点压比较一种，就那的睡来长点够露露压一种。嘿，这种 C U I 是把很多人拿了嘛，对吧？这种前年去查了也不，当时东西也不，这种麻烦的是把有这种是拿了没？弟弟来只有拿有没不 ？All right， 嘿，这种这种路看到了人家标记没？这嘛不，人家要的这种毛子穿了不？哎，这毛子个这种平常背来帮没的 ？All right， 那不讲这种路。哎，你大爷多没过，你大爷没得过，多比别人白白。那送俺去了，俺那这个多比要，酒没过边，胖大面 ，OK。明手机嘛，过年嘛出来嘞，没送比斯给你的多大来没 ？OK， 让你不能吃东。All right， 嘛，侬爱出来都吃呗喏。OK， 那这个就那了，送比斯给你的侬不能吃东，就三只来帮我们。不要这样的，他该在哪？面好面，就就。哦，小我家里老楼楼三楼三，对了没有？呀，楼没有楼平啊，个来咯，再找下子，再找下楼别别三，这对了没有？别对这种倒没有别，对吧？对了呀，面一下的 A 级，啊，叫你股票得到面来不？哈，啥不？叫你股票得到面来不 ？Wait what？ 哈哈哈，叫你没得面来啦，叫你股票来的 ，OK。还有什么？今朝对人呀，得通道没有？别走路不老吃吃，让你明年来不得？对吧？今朝股票咋？明年一个对了，今朝老哪一年？让你们都等来再开花，变变再变再，哪只？哪只？改不了喽，米浪山挂工喽。再送来钱学下来，我讲你过米浪在，哈哈哈！十八万挂，对吧？十八万来掉了眼了，哎，那个的钱收。买的呢？嘞，苏巴曼老就那了，我平时也没留了的。对吧？第一来新，来苏巴曼路啊，不来这一波，算的亚南没波。后来给这条就让厂里小抓起来包没的。苏巴曼，嘞，巴波啊嘞，嘿嘿嘿。OK， 这条小白脸小抓。
ကျွန်တော်နေသားရေးသွားကြမလား?ခဏနေနေသားရေးမသွားခင်ကျွန်တော်ဒီဘက်တွေကြားတယ်ရှိတယ်ပေါ့ဒီဘက်မှာထူးဆန်းတဲ့အရာရှိတယ်။ Okay ကျွန်တော်ဒီဘက်မှာနေသားရေးသွားကြပါဗျာ။နေမိုက်တယ်ကွာကြောင်ပြန်ပြီးတော့နေသားရေးပြင်လာကျူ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 ကျော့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 ဒီစမ်းပါခြင်းကျူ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 ကျော့ကျော့ဒီစမ်းကွာ Okay ကျော့နားနဲ့ကျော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 ့ချားကျော့ဒီစမ်းကွာဒီစမ်းကွာနားစမ်းကျော့ကျော့ဟုတ်ဒီနေ့ပတ်တယ်ပေါ့တတိယနေ့ပတ်အောင်မလားကောင်းနေတဲ့တတိယနေ့ပတ်တာဗျတော်တော်ညစ်ပတ်တဲ့လာမာတွေပဲ Okay ဒီမှာပေါ့ကျွန်တော်မီးထဲမှာနေကြမယ်နော်ကျွန်တော်တွေးကြော်လာမရလဲတစ်ချက်ပြမယ်နော်အဲဒီမှာကျွန်တော်မီးထဲမှာနေရတာအားဖြင့်တက်လားကျွန်တော်တွေးတုံးတော့မရောဘူးဗျာဒီမှာကျွန်တော် AC တန်းကတော်တော်လေးကိုများရတယ်ထောင်ကျော်လောက်ကိုရှိရင်အဲ့ဒါကိုကျွန်တော်ဒီမှာတွေးတုံးမှာကိုမရောဘူးဗျာတော်တော်ချမ်းတာပဲဒါတားနှုတ်ရဲ့ကျွန်တော် Infinity လိုက်ကြည့်ပါဗျာတော်တော်ချမ်းတယ်နော် Okay အဲ့ဒီတော့ကျွန်တော်တို့နေသားလေးကိုသွားကြလာဗျာဟုတ်ပြီ Let's go A few moments later. Alright, ကျွန်တော်တို့ဒီမှာနေသားလေးတော့ရောက်လာပြီ။နေသားလေးရောက်လာဆို Wait, what? ဒီမှာကျွန်တော်တို့ရပါလို့သွားပါကွာ။တွေးရဘယ်လိုလဲရော့သွားတော့ကွာ။ဟာ။ဘာဖြစ်တာလဲ?ဒီမှာကြီးတာကတွေးရအကုန်ရော့သွား。နေနေဆက်ချက်တော့။ဒါကစမ်းတော့ပြန်ဆက်အောင်ချက်တော့ပြန်ဆက်။แต่เบิกออนไลน์ออกมาแจ้งแต่ขอแจ้งแค่กว่าเนตาเนี่ยหมอเจ๋ยเบี้ยวจ๋าลงกว่าทีแต่มาหมอเจ๋ยไม่เบี้ยวจ๋าฉันก็จ้องนี่เลยแล้วไม่ดีที่มาฉันก็ปิกนิกนี่มั้ยตุ้ยฮะปิกนิกนี่มั้ยตุ้ยรอบแรกก่อนนี่เบี้ยวจ๋าอยู่งกว่าฮะไม่อยากว่าอย่าบาลุออนเนี่ยกว่าเนี่ยชิก็จะแชร์ไปด้วยล่ะเดี๋ยวชิเรียนจ้องတချက်ပဲဒါတချက်ကဒီမှာလာပါလေကိုခုံချကြမယ်နော်ကျွန်တော်တွေးရတာဆိုတစ်ချက်ပြအောင်AC ရဲ့တွေ့တာဘာမှကိုမဖြစ်ဒီမှာလာပါလေမှာအလဲမိုက်တယ်ကွာတကယ်ကျွန်တော် import ပြစ်သွားပါလုံးဝမသိတော့ဒီ net ကြီးတာကျွန်တော်ရှိမှရှိရဲဆိုဟုတ်တော့ကျွန်တော်ဒီ net ရှိတာနဲ့နေရာဝင်ဒီမှာ stone တွေရှိမှရဲအဓိကကျွန်တော် stone တွေညာဒီ stone တွေကဆွမ်းထက်တာပေါ့ဗျာကျွန်တော် marvel infinity water ပါလားမသိဘူးitem ကျွန်တော်ကြည့်လို့ရပါတော့ဒါနို့ဒီလိုက်ပြီးရတော့တော်တော်လေးကိုကျန်သွားပါ Okay အဲ့တော့ကျွန်တော်တို့အနာတော့ကိုသွားလိုက်ကြအောင်ဗျာ A few moments later 2000 years later 1 eternity later ကဲဒီတော့ဒီမှာကျွန်တော်အနာတော့ကိုတက်တော်မယ်ပေါ့ဒါပေမဲ့ကျွန်တော်ပထမဆုံးအနာတော့ကိုမတက်သေးဘူးပေါ့ဘာဖြစ်လို့လဲဆိုကျွန်တော်အချိန်တော့ဒီအနာတော့ကိုတစ်ချက်လောက်ပဲခြားမှာပေါ့အဲ့ဒီတော့ကျွန်တော်အနာဇော်ကိုမတက်သေးဘူးခဏတော့ဆောင်းလိုက်ပါဦးမယ်တကယ်ပြောကျွန်တော်အတိနေပေါ့အနာဇော်ကိုစက်ဖို့တက်ချက်ပဲဗျာအဲ့ဒါဒီမှာအန်ဒါမန်တွေကိုချလာအောင်အိုးမိုက်ဂါမိုက်တိုင်းလားကွာအန်ဒါမန်တွေကျွန်တော်ဒီလေးစားရချောင်းလို့ရတယ်ကြည့်လောင်အိုးမိုက်ဂါမြန်လိုက်တာကွာဟာကျန်းနေရကြည့်လောင်ဟာဟုတ်တယ်啊အိုးမိုက်ဂါကြည့်တယ်ပေါ့ကျွန်တော်အန်ဒါမန်တွေကလေးစားချောင်းတက်တယ်နော်ဟာတော့မရှုံနေပြန်တွေ့လားကျွန်တော် Minecraft ထဲမှာ mod တွေအားလုံးထဲမှာဒီ Enderman တကောင်ပဲပေါ့အဲ့လို Enderman mod ကိုပဲကြည့်ဒီပေါဝါရီအကုန်လုံးကိုရှောင်လို့ရတယ်ဗျာသူကတော်တော်များတယ်ခြေချန်တွေလည်းရှောင်လို့ရတယ်ပေါ့ကျွန်တော် Batman ဗီဒီယိုထဲမှာလည်းအဲ့လိုပဲခြေချန်တွေရှောင်တက်တယ်ပေါ့အဲ့ Enderman တွေကဗျာအဲ့တော့ကျွန်တော်အချိန်စွဲမနေတော့ပါဘူးဗျာအဲ့ Ender Dragon တက်ပြရတော့မယ်နော် Ender Dragon တက်ဖို့အတွက်ကျွန်တော်တစ်ချက်လောက်ပဲပြရမှာဗျာဟာဒီမှာအဲ့တော့ကိုရမေးချင်တာပိုးမြန်တယ်ကွာ Alright ကဲအဲ့ဒီတော့ဒီကောပြည့်ပြရမယ်နော်ဟဲ့မပြေးနဲ့ရမပြေးနဲ့ရဟဲ့မပြေးနဲ့ကွာအဲ့ဒါဒီကောဒီနိုင်လိုက်တက်ပြန်လာလားစမ်းလာလာလာခနဲ့ချက်တော့တေချာကြည့်တာနော်လာစမ်းလာရဒီဒီနိုင်လာလေဟောကောပဲပြေးရတော့ကွာသူတက်တော့မယ်မင်းတည်ရတက်လာဟောကပြေးနေတော့ပြေးစားပြေးစားမေးချက်တော့ပြည့်ဟောဒီလာပါစိုးနေကွာပဲ၆ပြေးနေတော့ကွာဟာနားတဲ့ကြော့ကြော့အော်မမန်ဦးလာနားစားဟောနားစားလားကြော့ကြော့ကြော့အေးအဲ့နိုင်မှာနားတဲ့ဒီမှာပြစ်ပြမယ်နော်ကြော့ကွာ
哈哈哈，对了，这钱呗，就那表达呗的。俺那德国人这钱呗，意思呗都。你搞，你那个做那个包啊，送俺这个拼那个赞美的，是吧？对了，俺那德国人这钱呗的。哦，就到那个买的话，要你没得把弄的下。说俺家买的这种棉那呗的，就讲你还说轻，连材料薄棉的呗，对了。刚一天嘛，大一门心洗了的了。对了对了，妈妈都买，拿它用用。刚一出了呗，出了呗呀没，拿它够出的嘛用。来来来，用奥美的奥美的，奥美的奥美的，拿它叫花叫花，对上对上奥美的，没有管奥美的，拿你也管拿你也管，用用对上管。俺那买的就是就是自家标的来了，就是标的自家英雷自家的，我是对吧？嘿，我是哎，就那 video 订阅过，俺那买的自家标的来了，是不是 video 过？俺那买的给英雷自家标的来了，嘿，我是的，俺那标的来了。Alright， 给俺这条就是俺那这个来特别多，有俺那买的那么多多钱购买交流，哎，对嘛？好比俺这条今天 video 嘛，就喏，买块芝麻包，大肉一片，再青椒一片嘞。大肉是叫毛肚包，咱们大肉是萝卜味，对吧？大肉是一份的鸡白油，来鸡鸭大包。你来今天就要对吧？送俺不老些子，就那扁豆皮吧。哎，就那皮头先别的时候，那个经常吃的是烧肉，我们都是买一下。一起给爷子，记住的嘛，家，拜拜。